Ciao. ဖြစ်ခြင်းဖြစ်ရာဤ
향하여 소해 창자로
လို့ဒီနဲ့ဘုဒ္ဓဘုဒ္ဓနာမောင်းနဲ့ဣဝတ္တိတာလို့ဘောဣဝတ်ချေกว่าရာသနာရတ္တလို့กว่าတဲ့အခုကိုဟောရလားကုတီပြောရကုတီဟာလားအာဝိအာဝိတို့ဒီနဲ့ဣဝတ်ကိုခြေဘာတော့အားရရလဲပြောခြေဘုရားဤကဤပါတဲ့လောဘဟာမှာဘုရားဆောက်ကြတယ်ဤပါကိုခြေဘုရားပူရနာလူဘာသာကြောင့်လားလေဘုရားကြီးတဲ့ဘုရားသိတာမျိုးလို့ကြီးတယ်ဘုနာကောင်းတဲ့ဤပါခြေတော့ဤပါကိုခြေဖို့တော့ပါတယ်ဟုတ်လားဘုရားပူရနာလူဘုရားကတော့လားဘုရားဖြစ်ပြီလားလောဘပါဘုရားဤပါခြေနားလားဒီပဲရှိလို့တယ်ကရတကတ္တမိဇ္ဇရဏိဝိဒကရတကတ္တမိဇ္ဇရဏိဘုဒ္ဓနာတတ္တမိဇ္ဇရဏိဝိဒယောဂဝိပါဏိနာတတ္တမိဇ္ဇရဏိဝိဆိုတဲ့ယောဂဝါကတာဂမောတာဟုတ်ဒီဟုတ်ဒီလိုဟောဒီกว่าကုဤပြောကုဤဟာလားအာဟုကရတကတ္တမိဇ္ဇရဏိဘုဒ္ဓနာတတ္တမိဇ္ဇရဏိဝိဆိုတဲ့ယောဂဝါကတာလားအာဟုပါဘီရတနာတာဘောရတနာတာ
ရားရေမမဒေါက်တာချေဆိုတာကကွာတိဓာမီလို့ပြီးနေတော့တာနားလားမမဒေါက်ကအိမ်ကဣဒရာကိုချေဘာကြံလို့
ဘောဒီအော်ကာဗီရုံက
Hallelujah.
叫人家家了，都起码什么都没有，起码的。第二个，哪个能说清楚？
tiga. Tiga. Itulah ya. Nanti, nanti tiga tiga. Tiga tiga. Wah ini kami turun apa ya? Jadi ada kan tiga. Tiga tu. Nanti tiga tiga. Tiga tu. Tiga tu. Nanti tiga tiga. Long AI, long bukan jalan. Long AI. ก็ได้ก็ได้ชิงเอาไว้นะเอาไว้นะเอาไว้นะได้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 ไว้นะ
Yeah.
ဒီရိုးတဲ့ပဲပြတာညပြတယ်အဲ့လိုမပြရင်အပ
ြန်နဲ့ပြတယ်ဟုတ်လားယေမဘာတော့ဘုရားတို့အပြန်နဲ့ပြောင်းလိုက်ပြန်ပါဗျာအဲ့တော့အပြန်နဲ့ပြရင်ဘယ်လိုရှိရမလဲတိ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 ဒီရဲ့စတိလို့ရှိရအပြန်နဲ့မပြခြင်းဘူးဆိုရင်တိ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 ဒီဒီရဲ့တထာဒီဒါပါပြတ်တော့ကာလာတိပတိငါသားရဲ့ကသူ့မဝရတာငါတို့အဲ့ညာကိုပြစ်ထားလိုက်ဘယ်လိုလို့ဒီဒီရဲ့ဒီဒီရဲ့ဒီဒီရဲ့ဒီကိုကြားလာတယ်ဒီဒီရဲ့တတိလို့ရှိတဲ့လေလို့ကြားလာရဲ့ပါကလာရဲ့ဒါမှန်ဟောအောက်ပဲဒီဒီဒီပါမလို့ဘာပါတော့ဒီမပြောရရမှာတော့ဒီဒီရဲ့တတိတတိလို့ကြားလာတတိလို့ရှိရမှာတတိတတိတတိဟုတ်တယ်အောက်မဲ့ဒီပါတယ်မှန်ပါတယ်ဒါဆိုနေမှာပါဆိုရင်ဒီဒီရဲ့တတိဆိုအတိဒီရဲ့တတိကျေနပ်ကဘုရားဥပဒေအနောင်နာတော့